Nam mô Đạt Đà Bà Gà Vá Đô A Ra Ha Đô Tam Ma Tam Bồ Đạt Đà. Nam mô Đạt Đà Bà Gà Vá Đô A Ra Ha Đô Tam Ma Tam Bồ Đạt Đà. Nam mô Đạt Đà Bhagavato Arahato Dhammadambo Dhatta Tadavamya Sekantayue Setanye Chu Vabhamu Mabhyusambhase Matrimanye Matrandamu Thangvamu Mabhyo Sambhase Chinnay Nganye Sanya Silo Nyabhan Lomu Nesamu Mabhyo Sambhase. เนยงาวจาติภิกขะตะตะเมปราปริกิติปราปริกิตะติญญีนาตะราดายกะอุปกัมมะตะโพธาภิกขะเทยเสรณะอะเรณาทานะอะเรณาทานะยะเทยเสรณะโกกะโลยังกะนาซังเทยเสรณะอะเรณาทานะเทยเสรณะอุตตะทานะนาปัพเพอะเรณาทานะยะ ကိုယ်ယူကြောင်းဖြစ်သောတရားစေရနာကိုယကယူအပ်သည့်ဖြစ်ကိုထာဂရဆရာသိစေပါသည်ယကနကိုဖွင့်ပြသောကြောင့်ယောက်ျားအဘိဓိယထသံဝန္နနာအဲ့ဒီတရားစေရနာဘာကိုယဉ်ခံပြီးဖြစ်ပေါ်လာတာလဲလို့မေးစရာရှိတဲ့အတွက်တရားတိုင်ကဥပကမသမုဋ္ဌာပိကဝိသေသနာပုဂ္ဂိုလ်မဲ့ ဒရဝပစ္စည်းဥစ္စာကိုယူဖို့လုံလပြောကားကိုဖြစ်စေတတ်တဲ့သဘောတရားကြောင့်ဖြစ်တယ်။ဒရဝပစ္စည်းဥစ္စာကိုယူဖို့လုံလပြောကားကိုအရင်ကံပြီးဖြစ်တယ်လို့ပြောထားတာ။မိမိရဲ့ပစ္စည်းဥစ္စာမှာလဲ อดินาทานกันไถตะละโลเมียสิยาชิโลเชกะปราปริกิติปราปริกิตะติญญีนอสระ2ปุฏฐกุมัยตระวะปิสิยุสสาแลဖြစ်มาตระวะปิสิยุสสาโลแลอมัตติญญาชิมาปิรโคอยู่บ่ด้วยลงละเปียกะก็ဖြစ်มาตระวะปิสิยุสสาก็เทยเสรณะဖြင့်โคอยู่มาเอ็งกันแม้ในญีญมัตตา อดินาทานกันยောက်တဲ့အကြောင်းကိုပရပရိဂိတေပရပရိဂိတသင်္ကြန်တော်အစရှိသောပညာဖြင့်ပြတယ်အဲ့ဒီပညာဖြင့်တော့တလုံးစီဆွဲပြီးဘာဝဋ္ဌဖို့လောယင်ကတော့อดินาทานယတရားစေရနာကိုကောက်နောက်စာလုံးဝကြတန်ဟိနေပရတန္တကေအပတဝေဆံပဏိတေမဟာတဝေဆံကတ္တမဝုထုမဟာတတယဝကြပိုင်းခွဲတော့ နပိုင်းရတန်ဟိနေပရတန္တကေအပတဝေဆံပဏိတေမဟာတဝေဆံဒါကတပိုင်းကတ္တမဝုထုပဏိတတာယဒါကတပိုင်းအဲဒီတကောအသေးစိတ်ပြီးခွဲမှာဆိုရင်၄ပိုင်းရမှာတန်ဟိနေပရတန္တကေအပတဝေဆံပဏိတေမဟာတဝေဆံကတ္တမပြီးတော့ဝုထုပဏိတတာယအပတဝေဆံနောင်တပိုင်းမဟာတဝေဆံနောင်တပိုင်းကတ္တမနောင်တပိုင်း ဝတ္ထုပဏိတတာယကတပိုင်းဆိုပြီး၄ပိုင်းကတ္တမဘဲကြောင့်နိဝတ္ထုပဏိတတာယဝတ္ထု၏မြတ်သည့်ရဖြစ်ကြောင့်ဝတ္ထုမြတ်တဲ့အတွက်ဘာဖြစ်လဲဆိုတော့ပဏိတေမဟာတဝေဇာ
မောင်မြတ်သောစာကိုခေါ်ယူမည်အပြည့်ကြီးတယ်ရှေးဆုံးဝကြကြတာတံဟိနေပရဒန္တကေအဘဒဝိဇာရှင်ညာနဲ့ပြည့်စုံစာကိုခေါ်ယူမည်ဆိုရင်တော့အဘဒဝိဇာအပြည့်မကြီးဘူးဘာဖြစ်လို့အပြည့်မကြီးတာလဲအကြောင်းပြတတ်ရဲ့ဘာမလား ဘာဖြစ်လို့ဘာမလာတာလဲလို့မေတော်ဒီကကခမည်းမာနာပါတိထိုက်လို့ခြံထားတာပဲဘယ်လိုတိထားတယ်လဲဆိုတော့မောင်မြတ်တဲ့ပြည့်စုံစာအဖို့တန်တဲ့ပြည့်စုံစာကိုခေါ်ယူမိမယ်ဆိုရင်အပြည့်ကြီးတယ်ဟောထုတ်မောင်မြတ်တဲ့အတွက်အပြည့်ကြီးတယ်လို့ပြောထားတာအဖို့မတန်တဲ့ယုံညာနဲ့ပြည့်စုံစာကိုခေါ်ယူမိမယ်ဆိုရင်တော့ဟောထုတ်ယုံညာနဲ့အတွက်အပြည့်မကြီးပါဘူးဆိုတော့ပြောပြီးဖြစ်တယ် အဲ့ဒါကြောင့်ကတ္တမဝုထုပဏိတတာယဆိုတဲ့ဟေပုံနဲ့နီးတူကတ္တမဝုထုဟိနတာယဆိုတဲ့ဝကြတစ်ခုဖြောက်ထားတယ်ကတ္တမဝုထုပဏိတတာယဆိုတဲ့ဟေပုံများရဲ့နောက်ွယ်မှာကတ္တမဝုထုဟိနတာယဆိုတဲ့ပုံဖြောက်ထားတယ်အဲ့ဒီဖြောက်ထားတဲ့ပုံကိုဆွဲယူလိုက်ငါးဝကြ အကြောင်းကျိုးပြောမယ်ဆိုရင်တော့၄ဝကြရပါတယ်။တာဟိနေပရဒန္တကေအပဒဝိဇ္ဇံကတ္တမဝုထုဟိနတာယ။ပဏိတေမဟာသာဝိဇ္ဇံကတ္တမဝုထုပဏိတတာယဒီလိုဖြစ်။တာဟိနေပရဒန္တကေအပဒဝိဇ္ဇံငါကပါလာမယ်။ကတ္တမဝုထုဟိနတာယ။ပဏိတေမဟာသာဝိဇ္ဇံကတ္တမ ဟောထုပဏိတတာယအဲ့ဒီတန်လေးမှတ်ထားအဘောကတိစရောကထုတ်ပုံကြတော့တွေ့ရတမျိုးခွဲရတမျိုးနှစ်မျိုးပြည့်ပြည့်စင်စားထုတ်တော့ဆိုကြအောင်ဇာလုံးဝကြပေါင်းဖတ်လိုက်တန်ဟိနေပရဒန္တကေတန်ဟိနေပရဒန္တကေအဘသာဝိဇ္ဇံပဏိတေမာသာဝိဇ္ဇံ ကတမဝုထုပဏိတတာယဝုထုပဏိတတာယတံထိုအဒိနာဒါနာတိတံထိုအဒိနာဒါနာတိဟိနေယုံညံသောဟိနေယုံညံသောဝါအဖို့မတန်သောဝါအဖို့မတန်သောပရဒန္တကေ ဒုရဘာယောဇာနိုင်ဒုရဘာယောဇာနိုင်အဘသာဝိဇ္ဇံအဘသာဝိဇ္ဇံငေသောပြည့်ရှိ၏ငေသောပြည့်ရှိ၏ပဏိတေမောမြတ်သောပဏိတေမောမြတ်သောဝါအဖို့တန်သောဝါအဖို့တန်သောပရဒန္တကေပရဒန္တကေဒုရဘာယောဇာနိုင်ဒုရဘာယောဇာနိုင်အဟာသာဝိဇ္ဇံအဟာသာဝိဇ္ဇံ จิตตาภิสิยจิตตาภิสิยกัตตมะเวจังนิกัตตมะเวจังนิวุฒุปณิฏฐาทายาวุฒุปณิฏฐาทายาโหอยู่อัตถวุฒุอิมมญัตติอิอภิเจ้าติโหอยู่อัตถวุฒุอิมมญัตติอิอภิเจ้าติสาธันโตอะดินาทานาติหีเนยุญญะตอ ဝါဖို့မတန်သောပရဒန္တကေသူရဘယောဇာနိုင်အဘသာဝိဇ္ဇံငေသောပြည့်ရှိ၏ပဏိတေမွန်မြတ်သောပရဒန္တကေသူရဘယောဇာနိုင်မာသာဝိဇ္ဇံကြည်သောပြည့်ရှိသည် ကတမဘေကြောင့်ဒီဝုထုပဏိတတာယခွေရသောဝုထုဤမွန်မြတ်သည့်အဖြစ်ကြောင့်ဒီခွေရသောဝုထုဤမွန်မြတ်သည့်အဖြစ်ကြောင့်ဒီသဘောသိစိတ်ပြန်ပေးလိုက်တံထုအာရဏဒါနာသည်ဟိနေယုံညံ့သောဝါအဖို့မတန်သောပရဒန္တကေ သူတို့ဘာယောဇာ၌အဘသာဝိဇ္ဇံငေသောပြည့်ရှိ၏ပဏိတေမောမြတ်သောပရဒန္တကေသူတို့ဘာယောဇာ၌မာသာဝိဇ္ဇံကြည်သောပြည့်ရှိ၏
Manide momnyata wa potan da prata da ke drubai osa nai mahatave san jita abhyesi katama aveja. Hine yonyata wa potan da prata da ke drubai osa nai abhatave san eto abhyesi tani. Manide momnyata wa potan da prata da ke drubai osa nai mahatave san jita abhyesi tani. Ide ya ide ka. Osa medi birama adin dang dang di dango siwa jaga adin ada nasura raja mulu dango data soya pede adin ada nango adin ada nata lu tambang bien bira odup ni data ya daya ya tambang bien soya teh talai ide yang ide ka osa medi Tata adena dana da to adena dana iwa to adena dana di Votu pani dada ya Koyu ata votu i momya di i apsincha Ya Hine Yonya da wa apomdanda pratana ke drubayo sana abata vesa Ngayata bhi si Eta abhye siddhri panide momya dawa apodanta pradana ke drubayo sanai mahatavesa jita abhye siddhri nidhiyya indika videsna apshedi. Nathanta momya laniya haipoyi pyatanta dhamma khanga salunga jago anna sanidhya anna yosna vasa yari dhambe shibhye. Kepi javya dhang adina dhana tu adina dhana di Adina dana, oh adina dana di, ine yonyata wabhumadanta pradhanake duravara yosanai abhadavesa ngedabhishi banide munyata Vāpodhāntā prādhādhāke dhūrāvārāyāsānāy mātāvēsāṁ jītābhīśī kātāmā vējāṁ dīne yonyāntā Vāpodhāntā prādhādhāke dhūrāvārāyāsānāy Abhadavesa Neda Abhishidhani Banide Mumyata Pradva Pupanto Pradhanake Dhrabara Yosanai Mahadavesa Chita Abhishidhani Idi Ayan Idika Bosa Medhi Tata adina dana da to adina dana i vudu wa to to adina dana di wa to adina dana di vudu pani dada ya kuyu ato vudu i vumya di abhye jau hine yonya to Vāpumadhāntā prādhānake dhūrāvārā yosanai abhādhāvesaṁ ngedabhīśitī panīde mumyātā Vāpumadhāntā prādhānake dhūrāvārā yosanai mahādhāvesaṁ jītābhīśitī Idiya idiga videsana pheri. Idiya idiga videsana pheri. Kamyamana patelya nayosana vasa. Dhanhine pratalake abhadavesan dinam terala. Kadama otu hinadaya. Dhan adinadana to adinadana di. Hine yonyanta vapumadanta pratanake dhruvai osana abhadavesan. Ngayata bhyesi kadama vejaṁ ni
Tata adina dana tatu adina dana iwa tu adina dana di hotu hina daya koyu ada hotu I yonyan di I fsejang di tama. Ibe zon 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 pana ga dan piang mebo. Na, pani de momya da prata nage, pani de momya da wa potan da prata nage, drubai osa nai mahadawe sa jita abye si I. Kadama Vejani Tada Adina Dana Tatu Adina Dana I Watu Adina Dana Di Hutu Bani Dada Ya Koyu Ata Otu I Momya Di I Apsi Chang Di Ibe Sonsum Jarale Na Thangpo Dan Adina Dana Tu Adina Dana Di Hine Yonyan Da Wa Apo Matan Da Pra Dandake Turvai Osa Nai Abata Vesa Nghe Da Bi Si I Kadama Veja Hini Yonya da Bradan, Wapomadan da Bradan, the Gate Rubai Osa, Abada Weza, Nayada Abye, Sidani Idiya, Idiga, Bosa, Medi, Dada Adina Dana, to Adina Dana, I, what to Adina Dana, the Otu Hinata, ya, Koyu at the Otu Yonya, the Efija, Hini Yonya, the Wapomadan da Bradan, the Gate Rubai Osa, Abada Weza. Ngayata abye siddhari idiyan ibega vedesana apsedi piyo dvajya nam dvajya jara vanide momyata pradhanage light down lay amma vajya kwaitai vanide momyata va apodanta pradhanage durvai osanai mahadavesan jita abye si I kadama abeja Manide momyata brada wapodanta brada nage durvai osana madawe sanjita abye siddhani Ideya idega osa medhi tata adina dana tatu adina dana I watu adina dana di hutu bani dada ya koyu ata hutu I momyata yapse jao Manide momyata wapodanta brada nage durvai osana madawe sanjita abye siddhani Ideya idega With this an option, Damasina. Call you at the zero to a Sionia name, put them as way, Bimjibu. Momia name, put them name as way, the Bichi, and those and Danny Power. That will give it up. Now got this look at two bounds. Yen quite a jilla. Never do my yet had a bound her. Tagarashi and I bound her. Magamiama na banesra. Do a jar. Tu hai ne tu ti ja momyata pisi osa ba phi phi yonya na pisi osa ba phi phi paradanaka phi phi du du ba duru ba pain da de pisi osa duru ba pain da pisi osa phi tamanya a phi du de so yin a pi ji da a pi nge da de da de khwa ja bo ma lo a phu bo saraga ba ka da ba ja sia ba ka lo a ba de otu hina otu panida na myo ကိုယ်ပြနိုင်တဲ့အတွက်ယုံညာတဲ့ပြည့်စုံထုကိုကိုမင်းနော်အပြည့်ကြီးမှာပေါ့။ဖောဒဏတဲ့ပြည့်စုံထုကိုကိုမင်းနော်အပြည့်ကြီးမှာပေါ့။ဒါကြောင့်အဝကတိစရကထုတ်ပေါ်မှာစရကဘကတွက်ကတော့အတူတူပဲလာမယ်။နံပါတ်3ကြီး။နာနုပရဒန္တကဘာဝေနသရိတာဟွန်တိဒါကတော့ပြန်ထွက်ပြီးရှာတာ။တရားဣ။ဇဂရဘကကိုကြည့်ပြီးသိနေနာကသုံးချက်ဖြစ်ပါမှာ။စောရနာပါမယ်၊ပရိဟာရပါမယ်၊ပြီးတော့ ยัสยาวกะจังปะปริหาราภอกะปะเมสรวะภอกะโกรธตวาวะโกจีปิเปญกาคว่ถอกอถกัตตมะอนกะนะเปบงจีไลบอกัตตมะเยนองซ้วยเปถาอถกัตตมะตันหิเนปะระตันตะเกอะภะตะเวสังนากะอิติเตยาหุตังเทลุยะ อินิเตยาหุตังมะเทวุโซเลอะภะตะเวสังก็เป็นนอกซ้องท้าปิรานะเปยะเลนะเปจิเดคัมมาตะบาวะมะสังจิงอะทากัตตะมะตันหิเนปะระตันตะเกอะภะตะเวสังตะนี้
Atagadama dahine pradandagi abadawe sandi dayaotang. Atagadavjibaliya gadama vajang. Dan to adinadana dihine yonyanda wapom danda pradandagi visiosa nai. Travadri visiosa nai. Abadawe sang edavye sidani. Idi deyaotang kai. Abadawe sang edavye si idi ido deya. Chagrasya dendi outda fensu abadani tavajavari shijaravilodva tata adhinada nata vatu hinadaya hebodaya sranavajama tata mamulurahuba tata adhinada nata vatu hinadaya navara dan hine pradandage abadavesa tani Dahine Bradandage Abadawesandi Maya Oda Dashivandraviya Nanu Bradandaga Bhavena Drita Hondi Tagadama Dahine Bradandage Abadawesandani Dahine Bradandage Abadawesandi Deya Oda Dada Adinada Nada Utu Hinadaya Dahine Bradandage Abadawesandani Dahine Bradandage Abadawesandi Maya Oda Vija. Okay, now I'm going to be told you. But Panide Mahadawesan Sashita Waja Go Avagadi Sroga Tobong Gonzenda Pa Soja. Panide Mahadawesan Sashita Waja Go Abogadi Sroga Chobo Nadu Bradadaga Bawena Trita Hundi Chagadama Panidi Madhavesan Dani Chagadama Panidi Madhavesan Di Diya Odan Adinada Nata Utu Panidadaya Panidi Madhavesan Dani Panidi Madhavesan Di Mayaudan Vesivan Jantuleo Nanu Nanu Pradaraga Bhavena Trita Hundi Chagadama Dhyayini Pradhandage Abadavisan Dhani Chagadama Dhyayini Pradhandage Abadavisan Di Diya Odan Dada Adinada Neda Vujuhinadaya Dahine Pradhandage Abadavesan Dani Dahine Pradhandage Abadavesan Di Maya Oda Maya Oda Siddhya Vajabha Bambi Thota Navadamma Yethare Dai Mayevye Nakuma Bambayo Janariya Duruve Nanu Radhanaka Bhavena Drita Honti Dadudu Chalai Nava Chagadama Dahine Bradhanage Abadavesa Panide Mahadavesa Dani Chagadama Dahine Bradhanage Abadavesa Panide Mahadavesa Di Deya Oda Mira Dada Adena Dhanada Otu Panita Daya Leva Ketoja Salam Vajago Avagadi Sroga Topo Salavajago Avagari Srogatobo Nanu Pradhanaga Bhavena Trita Undi Chagadama Dahine Pradhanage Abadavesa Panine Madhavesa Dani Chagadama Dahine Pradhanage Abadavesa
Sabadaweza Panide Madaweza Dani Daini Pradadagi Abadaweza Panide Madaweza Di Maya Oda Maya Oda Nada Velotolo Yadi Ram Dujia Udan Tolai Daga Jamjani Nesrin Dapada Sena Otu Hinadaya Zraligo Sadra Nesway Yulai Kadama Otu Hinadaya Otu Bnida Daya Sa Dasaya Sendai Changyo Yuluya Otu Hinadaya Ga Dai Nevra Dalagi Abadawisanya Changya Otu Bnida Daya Ga Bnide Mahadawisanya Changya Sato Jime Nanu Radhanaga Bhavina Drita Hondi Dudu Dame Mira Sarana Brihara Dudu Dama Vena Champada Brihara Bogajara Adena Dana Dada Adena Dana Da Otu Hina Daya Otu Bunida Daya Sa Tiro Liro Lai Yavila Yes Soja Dani Salomon Jago Abogadi Sroga Tobo Dani Salomon Jago Abogadi Sroga Tobo Nanu Pradhana Gabhavena Trita Hundi Chagatama Daini Pradhana Gabhadaweza Panide Madhaweza Dani Chagatama Daini Pradhana Abadaweza Panide Madaweza Di Dea Oda Nada Adinada Nada Udu Hinadaya Udu Bridadaya Sa Daini Pradadagi Abadaweza Panide Madaweza Dani Daini Pradadagi Abadaweza Panide Madaweza Di Maya Oda Maya Oda Anamyo Lemyo Lini no? Dahini Pradadagi Abadaweza Kadama Otu Hinadaya Dwadamyo Panide Mahadaweza Gadama Otu Panida Daya Dwadamyo Mira Thakadashi Yendai Damyo Now Digama Gadama Otu Hinadaya Di Kamiya Manada Na Oda Gadama Otu Hinadaya Sare Hei Boga Kamiya Mamsyade Re Dwa Thakadama Daya Masogu Elizakaya Goswai Yulaida Dwa Daniya Raja Salama Jana Badabi Avogadi Sroga Chopong Leni Dicha Mata Iya Na Kaji Vajja Kaji Vajja Gopchitendra Jansavi Avogadi Sroga Chopa Jadaya Dhamme Prabhulegi Ile Ajana Vada Durodhi Daisya Da Osanai Vadruvadvai Osanai Paro Koyu dhattu madhvata osa bhaśyanti rākama gārita jenjen loshi rāng yunai du i apshetu avesanta yakti hautava pshivi vāyato cha adhantara hosa dhantājinga mthaiti lakā nubhavesosa magaya masosya thaiti lakā hoti pshivi adhantara ha dhantājinga mthaipu Nubhavesa Gaya Pholem Thai Phut Adhanda Rahama Dandaya Dhanadhanne Rāzātā Namiyotha Dhanadhan Sraga Ngvedhāmba Rāzātān Sraga Mendan Sura Madhikama Vyotharasi Dhanadhanda Raza dhanda wadi nasi namiyo pwambyara. Yana basima adhanda raha pavnai dhanda pavaya
lo si ya ta dan do go de yau tho ywe phaw pya ba sa ba dan ne ba da dana dan ne ra sa dan taw cha yi da na ngai na dana dan pi ra ra sa dan na myo dhamma thai bu a bien ma si bu เสียจาระตัวไส้ตัญญะหลุดในตัวยัตถะปรยถากามกาลิตังอาเวสันโดยถากามกาลิตังอัจจัญญะอโลศีระปุญญันตุอิอภิสตุอาเวสันโดยောက်เกไส้ตัญญะหลุดในเนี่ยดาบอกไส้ตัญญะหลุดในน่ะบิดูรงเมรปรอุสอปัญชะအဲ့ဒီဩဇာပိုင်ရှင်ကဘယ်မှာစိတ်တန်းကြလုံးနိုင်တာလဲမေးတော့ယထာကိုပိုင်တဲ့ပစ္စည်းဥစ္စာမှာကိုပိုင်တဲ့ပစ္စည်းဥစ္စာမှာဩဇာပိုင်ရှင်ကစိတ်တန်းကြလုံးနိုင်တယ်စိတ်တန်းကြလုံးနေတယ်ဆိုရင်ဥစ္စာပိုင်ရှင်ပဲဖြစ်ဖြစ်ဘသူပဲဖြစ်ဖြစ်တန္တာရဟစိတ်တန်းကြလုံးနေမှာတော့တန္တသက်နေဥပဝေဆအပြည့်ရှိတဲ့နေစရကဘကဒါပေမဲ့ဒီနေရာမှာပြောထားတာကအတန္တာရဟဒါလည်းမထိုက်ပါဘူးနုပဝေဆအပြည့်လည်းမရှိပါဘူးဘာဖြစ်လို့လဲဆိုတော့သူကကိုယ်ပိုင်ဥစ္စာဖြစ်နေတာ။ညာကိုယ်ပိုင်ဥစ္စာဖြစ်နေခြင်းသည်ပရိဟာရဘောဂ။ယထာပရောယထာကမ္မကာရိတံအပိစံတော်ရှင်းတန်းကိုရှင်းကနာနုနဲ့ထုတ်ပြီးသောရကဘောဂဖြစ်ရေးစိတ်တန်းကြလုံနေတယ်မဟုတ်လား။ဘာကြောင့်ဓမ္မထိုက်အပြင်းမရှိတာလဲ။ဒါတော့ဖြေတော့ကိုယ်ပိုင်ဥစ္စာဖြစ်နေတယ်မဟုတ်လား။ဒါကြောင့်ဓမ္မထိုက်အပြင်းမရှိတာပဲ။မြန်မာလိုတွေ့ပြီးတော့သဘာဝကြကြထုံနာနုယထပရောယထာကမ္မကာရိတံအဘိဇံတောဟောတိအထကတမအထန္တာရဟောအနုပဝေဇောစဟောတိနာနုဘလိုရေးကိုယ်ဝန်ဥစ္စာအတနောတန္တကံဟောတိနာနုအတနောတန္တကံဟောတိအတနာမိမိတန်တကံဥစ္စာသည်ဟောတိနာနုဖြစ်နေသည်မဟုတ်ပါလား။နောက်ဘက်သုံးမှာရေးထားတာကတကနဲ့နာနုတကတန်တကံဟောတိတူတူပဲ။ကိုယ်တွေ့တဲ့မှာရောက်တာလေးတွေဆွဲယူဆွဲယူပြီးရေးပါ။တတိယတော့တစ်ပတ်နဲ့တစ်ပတ်တူမှာမဟုတ်ဘူး။ဘဝကတည်းကစရကထောက်ပေါ့။တတမအာထန္တာရဟောအနုပဝေဇောစဟောတိယထယတမေပရာပရိကိတေအကျင့်တဘာတော်သိစေသောဥစ္စာ၌ပရောခောယူသောသူမှတဘာသောဥစ္စာပိုင်ရှင်သည်ယထာကမ္မကာရိတံအကျင့်ကျင့်လူရှိတိုင်းပြုနိုင်သည်အဖြစ်သောအဘိဇံတော်ရောက်သည်ဝါစိတ်တန်းကြပြုလုံးနေသည်ဟောတိနာနုဖြစ်သည်မဟုတ်ပါလောကတ္တမအဘဲကြောင့်သဘောကလောထဘောကောသည်အဒန္တရဟောတန်ထားခြင်းကမထသည်လကအနုဘဝေသောစာမကယ်ရမစွဆဲထိုက်သည်၎င်းဟောတိဖြစ်သည်အတနာမိမိဤတန္တကဥစ္စာသည်ဟောတိနာလို့ဖြစ်သည်မဟုတ်ပါလောတကတန္တကတာအတနာတန္တကတာလို့ဟေပုနေရေရတသမာထောကြောင့်အတန္တာရဟောတန္တာခြင်းကထိုက်သည်၎င်းနုဘဝေသောစာစွဆဲကယ်မှုမပြုထိုက်သည်၎င်းဟောတိဖြစ်သည်လေကြကဲထောက်ကြလေခာကြီးဝကြကိုအာဘောဂတိစရကထောက်ပုံခာကြီးဝကြကိုအာဘောဂတိစရကထောက်ပုံနာနုယထပရယထာကမ္မကာရိတံအပိစံတောဟောတိအထာကတမအဒန္တရောအနုပဝေသောစာ
hodi nanu adano tadaga hodi tadama adanaro nubavizasa hodi nubavizasa hodi viya nabato nao nabane bianchiho Gajivajaga Arina Danaboya was Sanatabo Vya Kawivajaga Arina Danaboya Vidya Tabo Vya was Niya Kange Vajajara Arina Danaboya Yago Vya Arina Danama Arina Seboya Yago Vidyago Vya Naga Gajina Vajajara Gajivajaga Audi niya bhin yitare nafasa hindu aniyama wajya. Aniyama yadra yata yadra aniyama. Tuva kange wajya go sabi na vele duga avrana. Ho naga nga wajya na sabi na vele duga avrana. Eira kange wajya ne gaji wajya vrana kainai dhane. Gange wajane, ma waja brana canadane, leganga gaji wajaga lulu badwa. Odea bigger and a bibo may be anjiba. Yaraya the me bravregi de gendravada, densia da osa nai. But a hoi da the madvada osa bashendi, I'm a barambo cat, the mule. Shiragama garida, gendian lojira, unandi, if she the abyss and a yadi, hold of absive, adanda, a hosa. Tandaja Mamta di Lagan, Nuba with Sosa, Magaya Mazosa di Lagan, Hadi, Psi Dambra Bregida. Hello, web you, Magaya Mazosa at the Tandaja Mamata, the Rubato, then see at the Osadi Adinandi, Adinanama, Adina, E. Hera Adinaya, the Rubato, then see Tare Osago car. Hello, Osa Lelo, Mizia, she didn't know about you at your dela. Set up, but all your Gama Garita, Abbess and all. Osa Bashan, say, Danja, Pilo Yare. Adanda Hall. Eddie Osa Bashan, Bello, web you, Dam Typhu. Nova Wesa. Osa Bashan, Bello, web you, Susa Gaya Mulam Typhu. Eddie Loma Tide. Dravamya, Dravaro, Bansane, Osavi, Adena. Now, Nawaja, Dravya, and Hedu, Nawaja, Dara, Loyanga, Tia, Sidana, Adena, Dana, Adena, say, Boy, a bidi, Yatago, Yavira, Nama, Adena, Dana, a bamboy, a bidi, Yatago, Yadore, and Dra, Nawaja, Dela, Yaga, Jara, Tia, Sidana. Tavajibi, she's young when they are yane, then they are boga, she and go, don't you be. Tavaga was a gente, Shindagara saya, saya di Kange, what jabs in Kange, I know Kaji bade, Mak, I know, le Kaji bade, Lumada. Shindagara saya, saya di Kange, what jabs in Ate Natana night. Ade Naya Dravada Tensi Ada Osago Yagayam Yihu Quinso Ramu Ade Nadana Boya Ade Nadana Boyali Yen Dravada Tensi Ada Osago Da Yagayu Abadala Abego Yagayu Abadani Ito Tavaga Bosa Nibim Hibwe Siwe Mawaja Ho Mendri Sindagara Seya Seya Di Kange Waja Pshin Ade Nadana Nai Ade Naya Dravada Tensi Ada Osago Yagayam Yihu Quinsura Mui Ade Nadana Boya Di Yen Dravada, Daisy, Ada Osago, Ben Yaga, you Abba, the Law of Ego, Yaga, you Abba, the Ni, Ido, Dawaga, Bosa, Nibian, Bewe, Siwe, Mawajago, Mendri, Devega, Mawajapsen, Ade Nadana, Boya, Tea, Sidna, Yaga Yami, Hulu,
ဝိနည်းစရာကိုပြတယ်။တရောပြစ္စည်းဥစ္စာကိုခွင့်ယူရ၌အပြည့်သေးပုံအပြည့်ကြီးပုံနှစ်မျိုးဝိနည်းစရာကိုပြတယ်။သူကနုတ္တန်တိကျန်တဲ့ပါဆိုရင်ပေါ်ကကာကြီးဝါကြကစပြီးကဲ့ဤတော့ကာကြီးစရှိသောဝါကြတို့ဖြင့် အရိနာဒနာဘာယနာအရိနာဟုသောအရိနာဒနာဟုသောပေါ်ဤဝဇနထပါတယ်ဝဇနထနဲ့အတူအဝိဒါနထလို့လည်းအမည်ပေးလိုက်အောင်နာအဝိဒိယထပါတယ်စေစေပုံများရဲ့ဝဇနထအဝိဒါနထအဝိဒိယထ ဒါအပေါင်းဖို့ရဲ့ဝဇနထအဘိဓာနထပြီးတော့အဘိဓိယထအဲဒါတာမန်ပဲပြောလိုက်ဣတ္တကာကြီးစရှိသောဝါကြတို့ဖြင့်အာဒိနာဒါနံဘာယာ၌အာဒိနာဒါနဟုသောပေါ်ဤဝဇနထအဘိဓာနထအဘိဓိယထတို့ကိုပြဆိုတော်မူပြည့်၍ယခုခါ၌ သရဝပစ္စည်းဥစ္စာကိုခိုးယူခြင်းနဲ့ပတ်သက်၍ခိုးယူအပ်သောပစ္စည်းဝတ္ထုအားလျောစွာအပြည့်သင်ရောက်ပုံကိုအဲ့ဒါဘေးထွက်ပြီးတွေးလိုက်တာဟိနေပရဒန္တကေပဏိတေပရဒန္တကေဆိုတာခိုးယူအပ်တဲ့ပစ္စည်း အဘဒဝိဇ္ဇမဟာဒဝိဇ္ဇံဆိုတော့အဲ့ဒီပစ္စည်းအားလျောစွာအပြည့်တင်ရောက်ပုံတရဝပစ္စည်းဥစ္စာကိုခိုးယူရ၌ခိုးယူအပ်သောပစ္စည်းဝတ္ထုအားလျောစွာအပြည့်တင်ရောက်ပုံအဆုံးဖြတ်ကိုပြခြင်းမှာစာလုံးဝကြကိုမိန့်တည်းဤသို့ကာကြီးစရှိသောဝါကြတို့ဖြင့်အရိနာဒနာဘာယ၌အရိနာဒနာပေါ်ဤဝဇနထ အဘိဓါနာထအဘိဓိယထတို့ကိုပြဆိုတော်မူပြီးရခုခန္ဓာယံတရဝပစ္စည်းဥစ္စာကိုခိုးယူရ၌ခိုးယူအပ်သောပစ္စည်းဥထုအားလျောစွာအပြည့်သင်ရောက်ပုံအဆုံးဖြတ်ကိုပြခြင်းမှာစာလုံးဝကြကိုမိန့်တည်းပါဏတိပါဒမှာလည်းဒီဝကြမျိုးပါတာနာဂမိတိမေသာစရအာယမစရိယတွေမှာလည်း ဒီဝါကြမျိုးလေးပါတာ။အရာလာတို့ဝါကြတွေမှာလည်းအပြည့်သိအောင်ပေါ့အဆုံးဖြတ်ကိုပြတယ်လို့နားလည်ပြီးတော့အခုလိုနုတ္တန်တိကျမ်းတဲ့ဆိုကြပါစာလုံးဝါကြနုတ္တန်တိကျမ်းတဲ့ဘုံစာလုံးဝါကြနုတ္တန်တိကျမ်းတဲ့ဘုံဤသို့ကာသရှိသော
Pajarobhin Adinadana Vayanai Adinadana Bhoi Vasanadra Vidanadra Vidyadarovo Yasuramuviye Jaguakanai Yitravaroi Osago Koyuyanai Koyuado Yisivotu Aliozwa Abhidayabo Asomabhyago Yajinga Lushiramudo Jagarasyadi Salawajago Maitari Salawajago Maitari Pia Navadin Neto Now Navali Yitaragatiya Saiba Fajaja Tene Didi Teno Tene Didi Teno Tene Dabao Tene Tene di koda irida dama tojang teno tena mi surari gaya. Tena da abhyasi di laga. Koyu jengkriya daga di laga wasna hetu. Koyu dada pogodra di wasniya. Sorasa yidabriya dramya di wasniya cha. Sola. Tena uda bovine panadra di. Tena uda bovine panadra di. Vasanabhi Tenedi Udo Vijo Vajadi Vasanadabhi Tenade Abhisiddhi Laga Koyujin Kriyatakati Laga Vasanahe Dubhi Ye Vasanahe Dubho Tramyadada Iditradi Vasanahe du Sarakamhi Koyudato Pogodradi Vasaniyami Sora Sashido Priyadramyadi Vasaniyatami Sora Sora Sori Kasa Tiyane Durushita Sora Sashido Priyadramyadi Vasaniyami Now, Bangjara, Tinada Bao Tian, Tinada, Koda the Bokoi, Bao of City, Tian, Koda the Bokoi of She, Tima, She at the Yoko, Mawajama, Tia, Serenado, Daya, Don't Hara, Serenada, Anka, Tian, the Bobine, Vanadradi, Wasana, Tinada Bao, the Vijuajadi, Wasanada, Tina Bo. นยาภิสิทธิละกาเทนะปุญญะนยาภิสิทธิปอมมาเทยาဖြစ်တော်เทนะปุญญะนยาภิสิทธิละกาเทนะอะยาโคอยู่ตะตะปกโกอิภาวะนยาภิสิทธิอะตระปุฏิณเมဖြစ်တော်เทยาเสรณะเนโคอยู่จังกริยาอมุยะเอริกริยาอมุยะก็มาปรมัตถะขွဲတော်เสรณะถั่วละได้ตบาวะติดูเว ภาวนยาภิสิยตระปุฏิณเมဖြစ်သောโคอยู่จังกริยาเนตณีเทยเสรณะเนกุณีกุณะตัตติมันตตัตติอโจจังဖြစ်ဖြစ်สัจฉันตัมปันตกะติละกังวาสนาเหตุมีเยวาสนาเหตุโกทมยาตอิติตระติวาสนาเหตุโสตกะโคอยู่ตัตตะปกโกอิဖြစ်จังဖြစ်ยาဖြစ်သောโคอยู่จังกริยาตกะติตณี เทียเสรณะตระติวสนียปริยจรขาวิวจรมาปาสอริกาอะระกุดีกามาสอรกัมมะติโลပြောတာတူတူပဲสอรกัมมะสอริกาอสาชิตปริยตระญาติวสนียทามีอีนาสอริกาวิจุสอรตะเอตาสอริกา สารตะขอตุอิเอตาอุสสาဖြစ်သောခုံးမှုဒီစောရိကာခောတုဣဥစ္စာဖြစ်သောခုံးမှုအဲဒီခုံးမှုကိုတရားကိုကောက်ပြန်တော့လဲတရားစေနာပဲရနောက်ယထာကမ္မကာရိတစေပံဝိဇ္ဇယထာကမ္မကရောတိတိယထာကမ္မခာရိ
Yadagama jenje mugaliyo swa karati bilo dai iridata matho cha yadagama gari mi yi. Saitanja bilo nain to poko. Bangjara yadagama gari no bao yadagama gari da. Saitanja bilo nain to poko yi apse srabaya. Saitanja bilo nain chen. Yadagama gari da uta pavine vanadradi. Wasna. Yadagama gari no bao uta vijja vajadi. Wasna cha. Yadagama gari uta drebo aya. Amu aliyasa bilo dada pogo. I. Pawaniya besi ya tarabudi namaip seta. Saitanja bilo nain jengri ya ne. Kuni kuna tadi manda tadi. Chujam shibesa chen. Tampang. Dagati laga. Yadagama gari po. Pavyasira. Pawa dabyasi di laga. Wasna hedu mi i. Wasna hedu saraga yoya daim yo. Saitanja bilo nain jengri ya dagati. Wasaniya. Pavyo. Tama. Sweater level. Yadagama gari pawa. Tama mo. Dabyasi go pyo bira. Dawai pun nalang zem bisi netha. Yadagama gari da. Dana ne say no. Yadagama gari dana. Dana bisi ne. Sashita priya dramyadi. Vasani yadami. Ayra bawa bisi sonshire. Pauke soye. Priya dranaga bisi. Lele bibyo lai. Dabyasi ne se. Dabyasi ne lele me. ดาเวสินะရှင်ดาเวสินะแลๆแม้ไอ้แต่มาเนี่ยเวสินะแลๆโลอสิมีมาส่วนเนี่ยเนี่ยเวสิตะลงโตบิแลๆดาปริยะยะนะคาวิวะจังปรัตตะหรณะในเนี่ยมาก็ปรัตตะหรณะดีกามาแล้วดิปรัตตะหรณะก็มูลปะဖြစ်อยู่ปิรบอกตาถ้ากระเดมาတော့ ตันตะโทสิทธะตนะวะสโกตันตระกะองค์สาวก็ฮอดวิรังก็จริงแล้วฮอดได้ดานะงาต่อปันตวิตนิสะตันตนะตมิมนัยฐิยาตนะตมิอานัยฐิยาองค์สาวก็ฮอดได้ไขตะมาตนะตระกะ อานิฐิสระบ่งนั้นบ่งบ่ได้บ่งนี่บ่ก้าวมาทีนี้ถ้ากระไรได้ปรัตตังสิได้บ่ใส่ปรัตตตังปรัตตาปรัตตาตระไวตังองค์สาดิปรัตตังตระไวองค์สาปริยะเบลอเปียปรัตตันตกะมีมีองค์สาจะตกะตันตกะ ตระวะเปียเสียวสาจาปรัตตันตกะอหุมาสอยปรปริภิฏะปริยะเรเลยปรัตตังหุตะปะวิเนภาณตระติวัสนะปรัตตตังหุตะวิเจวะจาติวัสนะฉะปรายะตระวะอิตะวาทะตุอิตะหุตะนะโพยะองค์สาเนกงกุเนวิเตตนะวิเตติยาภิเษกสัจฉิตัมปันตกะติละกังปรปุตตะปุฏโฑติละกัง Vasana hedu mihi. Ididra vasana hedu saraga. Turvai osadra di vasaniya. Pradandaka prabregita sashita vriyadra nyadi vasaniya tha. Harana nele dhamma jivshan. Tujara. Nege la amed boy. Digamara bhamma vyo. Paratata harana, parata harana. Paratata turvabhyasiyosago harana sanyujan di. Parata harana turvabhyasiyosago sanyujan. Tavivachilaidekhajara. Pagadisata dhrandata dosiyamaya. Parata harana.
Rata haranao saloleya o nagama nirodi nipya negay dilong laye. Legana negay laye prata haranao jidi dilobyo. Sari viva. Prata na sari viva na. Prata da harana prata harana. Rata grashi yendai. I love my friend, I love Vajari Mavjantare. Kawi Vajani, Prabhu, say Ba. Was not up you, Ba was not up. Was not this ago with my mother. In my bong with you, you tell her. But a lot. Brada, Ita, Brada. Brada, the Ravai, Ita, Osa, T. Brada. Dorobai osa. Apabila dilojanya ralai seranaga harapung na dua ni lo. Harapa balu dalai sauna. Awo sauna ralai se berakshie dan join dorobai sauna. Hari nada nadi apa dorobai sauna mau dorobai na biasio sabu ke sauna kura. Ada jamu lo berakboga dorobai mayahde na dua. Idan rejam jara di gaga. Prada idam prang. Prada durvai idam osa di prang durvai osa. Prang unta bhavini vanadra di vasana. Prada idam unta vijavaja di vasana cha. Prabho va. Naji vyasi di laga hori ramya. Prabho naji vyasi di laga. Prabho da drebo ya durvai. Naji vyasi ya. Osane, Gongone, we did now we did the Dam Dami of Shibian, and Dami Dam Shibian, Sachin Dambandaga di Lagan was not head to. Was in the yard rather right with yourself of your Priya Jaradimania Ibara. Parabre Gita, Paradandaga, Sachita Priya Dramiadi, was in the yata, Sojavia, Parada Idam Brown, the Bones and Night. Prada idam prahuda bhajana prahuda yobine banadradi vasanami prada idam huda vijo vajadi vasanadami prabho nahi visiti lava praya tutovai Naji bisi aya osane kongune videtana videtaya tami tadyebe sajidamadagadilava vasana edumji sanyodiyato iridradi vasana edu saragami turabai osaradi Vasaniyami Prabhragita Pradhanaga Sashita Priyadramyadi Vasaniyatami Vasaniyatami. Now Jana Vijayade Vansoja Dandadi Anangradi Dandho Dandadi Anangradi Dandho Danda Rahadini Dandaroho Nadandaroho Adandaroho Dandi Dandi Danda Narahadini Adandaroho Siddhayadini Siddhana Ubavarida Bodhi Ubaviso นาอุบาเวสอนุบาเวสอเทยเสรณะปกโกเสวะวสนะทะปิยะสันตุอะอะยะตุဖြစ်သွားเทยจรเทนะตะภาวะเทยังสระเทยเสรณะกောက်တာเสรียะดิเสรณะเสรณะสระนะโพยะเลเสรณะกောက်ထားတာอะยะตุဖြစ်တဲ့အတွက်တံဘာဝနာမှာတည်းအတွက်เทยเอวะเสรณะเทยเสรณะ ดีกามาได้ป่ะอะไรมาถ้าเปียนัมเบอร์ 4 นัมเบอร์ 5 สาลวะจาระมาอุทุปนิฏฐตายะเฮ้ปก
အရိဟိဘောရဖြစ်တဲ့သာသမန်ပုဂ္ဂိုလ်ဇာဝေထဲလေးရအနာအားလျောစွာဆာဆက်ပါဆိုင်ဒါအနတ်ဘောကိုနားလည်ပြီးတော့နေရာလေးကိုလည်းရမှာမတ္တမနဲ့ဆိုရင်သွန်သိမ့်မလွယ်ဘူးမဏိတာဝတ္ထုပဏိတတာရရဲ့ဆက်ရသီးဘောအတွက်ခဏကဝကြပြန်လည်းနေရောစနာဘုံရစီမအဘောကဒီစရကထုတ်ပေါ်အမျိုးမျိုးပြောခဲ့တာ ဝတ္ထုပဏိတတာယဝတ္ထုမုံမြတ်တိယဖြစ်ကြောင်းဘာဝတ္ထုလဲခောယောသောပစ္စည်းဝတ္ထုဤမုံမြတ်တိယဖြစ်ကြောင်းဘယ်သောစတုံးတံဟိနေပရတ္တတကေအပတဝိဇ္ဇံဒါနဲ့တည်းရိုက်ဆိုင်ဆိုနေဆိုင်ပဏိတေမဟာသာဝိဇ္ဇံဝတ္ထုပဏိတတာယခောယောသောပစ္စည်းဝတ္ထုဤမုံမြတ်တိယဖြစ်ကြောင်းအရိမာကြောင်းပြဟေကလေးမှာခဲ့ အရိဟေကဘေသွားစံမလဲဆိုညောတာတံအာရဏာဒနာထောအာရဏာဒနာတိပဏိတေမောမြတ်တော်ဟောအဖို့တံတော်ပရတန္တကေသရဝိဥ္ဇာ၌မဟာသာဝေဇံជីတော်အပြည့်ရှိဟောជីတော်အပြည့်ရှိသည်ဟောဒီဖြစ်ဟောဒီဖြစ်တယ်ဘာဖြစ်တာမဟာသာဝေဇံ အပြည့်ကြီးတာဖြစ်တယ်အပြည့်ကြီးတာဖြစ်တာဘာလို့လဲတံအာရဏဒနာထောအာရဏဒနာသည်အပြည့်ကြီးတာဖြစ်တယ်ဘာကြောင့်ဖြစ်တာလဲလို့မေးလိုက်တော့ဝတ္ထုပဏိတတာယအဲ့တော့ဝတ္ထုပဏိတတာယဆိုတဲ့ဟိဘုတ်ကိုဆက်ဆက်ခိုင်းရင်မာတာဝိဇ္ဇာမှာလည်းဆက်လို့ရတယ်ခဏကအပေါ်ထဲလိုက်တဲ့ဟောဒီမှာလည်းဆက်လို့ရတယ် ဝတ္ထုပဏိတတာယကကြောင့်ရွေ့နေပေသောကြောင့်ဟောဒီနာအကြောင်းဖြစ်သောဟိဟောဒီကအကျိုးဖြစ်သောဖို့တဏီဝတ္ထုပဏိတတာယကကြောင့်ရွေ့နေပေသောကြောင့်မဟာသာဝေဇ္ဇံ၌အကြောင်းဖြစ်သောဟိမဟာသာဝေဇ္ဇံကအကျိုးဖြစ်သောဖို့မဟာသာဝေဇ္ဇံကကတ္တတခုတံအာရဏဒနာကကတ္တတခုဆိုကတ္တနခုတော့နခုနခုအဲ့ဒီကတ္တနခုဘယ်သူမှဆက်တော့ဟောဒီ ဝတ္ထုပဏိတတာယဟိဘုတ်သေမာသတ္တလေဟောတိနိယံလေးယုတ်ကြည်ပေါ်ဟိစိုက်လေယခရိယာဤပဂတိမှံကတ္တကံကိုဟိသမခံရတိမလားဝတ္ထုပဏိတတာယဟိဘုတ်ကိုဟောတိမှာဆက်တယ်ဟောတိရဲ့ပဂတိကတ္တသည်တံအာရဏဒနံဝိကတိကတ္တသည်မဟာသာဝေဇံပဂတိကတ္တပုဂ္ဂိုလ်သာတံပံခံယုတ်ထုံးစံဖြစ်တဲ့အတွက်တံအာရဏဒနံကိုတတ္တအာရဏဒနံလို့သတိဝိပနပြေ အနဘငါမအရိတံယေထာတတအာရဏဒနတတိရသူယေတံဘင်္ဂါတဗံကတ္တသကတ္တထကဲဆိုကြဗျာတတအာရဏဒနတကဤဝေနပေသောကြောင့်တသအာရဏဒနတကဤဝေနပေသောကြောင့်ဝတ္ထုပဏိတတာယဝေဘာဝတာပစ္စည်း၌ ဒီတဏိတသအာရဏဒနတကဒီဝေနပေသောကြောင့်ဝရုပဏိတတာယဝေဝရုပဏိတဟုသောဘာဝယောဂတမ္ပံပုံ၌ကတ္တဝရုပဏိတဟုသောဘာဝယောဂတမ္ပံပုဂ္ဂကတိအပြည့်ပြည့်စေ၏တတိပြည့်ပြည့်စေ၏ နာကျန်တဲ့ဘုရားဟိပြန်တမခါနာသိခက်တာမပါတော့ပါဘူးပြာနံပါတ်5နောက်နံပါတ်6ပြည့်တယ်ပြည်တယ်နံပါတ်9အယုတ်ပြီးပုံလေးတွေကောင်းတယ်ဒီထက်ဒိဏအာရဏမှာဒိဏဆိုင်ဒါရတ္တပစ္စည်းဒါပစ္စည်းကိုအိဏပြည့် ဒါရတ္တပစ္စည်းပြီးရကထာတောဆိုလို့လေဟောနာဝိကရဏိရောဓိနိဗ္ဗာန်ဒါပစ္စည်းကိုအိဏပြုကပ်၍ဒိဏဘုံပြီတိဟိနာရေထာဘာဒဟာဒအိဏပစ္စည်းဒါလွယ်တကူပြောတာယောပြီးပုံနဲ့မှတ်လို့လွယ်ဟာဒအိဏနဲ့ပြီးမှာတော့ဟာအိဏသံတိဆက်လိုက်တော့ဟိနာဟိနာဆိုလို့လေယပြည့်ရနာဟိနာဆိုတော့ဟောနာဝိကရဏိရောဓိနိဗ္ဗာန် ဤကိုဤဒီကပြည့်ပြီ။အဲဒုတိယပိုင်းဒီကံအစီရင်ပဲ။နောက်တနည်းက
ara tabe se da mahina soe paungsan go tu yu da mahina ga ba se yit da ara tabe se yu di ma pa ma ba bo so ra hina phe ara tabe se pi da di da ina ana ina wa ta shi da ni tabe se go ina bi ha ina tabe se ina ga na ji na ha ina ka lai da na ji na hi na ပြည့်စင်နာဒီမှာနာငယ်နဲ့ဆိုတော့နာဝိကရဏိရောတိနေဖြင့်နာကြီးကနာငယ်ပြန်ရွယ်နာငယ်ပြည့်ရွယ်ဟိနာဘုတ်ပြည်တိပဏိတာပါရှိရှိသာနာငယ်နိဒတပစ္စည်းဝနာဝိကရဏိရောတိနေပဲဝင်နာငယ်ကနာကြီးပြုအပအလာရပပစ္စည်းအလပလာဘောပပြီတော့ပြီးပေါ့ဟောထုဝတရထုဒါကနနာတွေ့ပြီးတော့နောက်တဏိယေထာရဝပဒထုပစ္စည်းရဲ့ဒါတော့ဟောနိရောဓိနိယတာဒီနေရာမှာဆွဲရထားတာအနဲ့နေနဲ့ကြရတော့လေယာကိုဟောတာလေယာကိုဟောတဲ့နေရာဆိုရင်ဝပဒစိုက်ပြိုးကျဲချရာလို့အဓိပ္ပာယ်ရတယ်ဒါတော့နဘခေါင်ပြီးရနောက်နဘ၈နဘ၈ခုနကအတ္တန္တရောဟောမှာတန္တ2မျိုးဒါလေးပဲမှတ်ထားပေါ့တဏ္ဍာန်နဲ့ရာဇာထံ။ယော။နောက်နံပါတ်ကိုဝိနာတယတိအတ္တထံတတ္တံဝဋ္ဌေတိသာသနိဧဝမေသုဒ္ဓမေစေဝံဝရံခောရမတဝကောပထယဝတ္တာ။ရေးပေါ့။ကာရာစီ။ကာရာစီဘယ်ဝကြလောက်ဟမ်တဟိနေပရတန္တကေအပတဝိဇံပဏိတိမဟာတဝိဇံကတမဟောထုပဏိတာတာယ ခွဲကြည့်ပါရှင်းလုံးတစ်ပြမရနိုင်လဲအနည်းဆုံးလေးခွဲပေါ့ပါတဟိနေပရတန္တကေတပ္ပျအဘဒဝိဇ္ဇံတပ္ပျပဏိတိမဟာဝိဇ္ဇံတပ္ပျကတ္တမဟောထုပဏိတတာယတပ္ပျလေးပြဆိုတော့လေးချောင်းရမယ်လို့လို့တန်ဟိနေပရတန္တကေဘယ်နှလုံးတော့ဟမ်ဟုတ်လားနောက်ကမှာရှင်းလုံးပါကတာဘာပါကံရသာကံရတန်တသာနေဒီအေးသာကံဆိုတော့သူ့ကိုဘယ်နေရာပို့ဒုတိယကံဒုတိယနေရာပို့ထားလိုက်တော့ဘယ်လိုဖြစ်သွားတော့တံဟိနေပရတန်တကေတံဟိနေပရတန်တကေတဲ့ဒုတိယပါဠိတစ်ခုရသွားပြီနောက်ပါအပတဝိဇ္ဇာအဘဒဝိဇ္ဇံဆိုတော့ဘယ်နှလုံး၅လုံးလူရာဘယ်နှလုံး၃လုံး၃လုံးပါတယ်လို့ရဟောတိအဘဒဝိဇ္ဇံငယ်သောပြည့်စည်တိဝအပြည့်သေးသည်ဟောတိဖြစ်မလားအဘဒဝိဇ္ဇံဟောတိခိုင်းစစ်ကြည့်လိုက်ဘာပဲဝိဇ္ဇံဟောဝိဇ္ဇံဟောဆိုတော့မာကတော့မာကန်ကြီးမာဂဉ္စီရသုံးမြောက်ရှင်းတော့ပြန်လဲစမ်းမအောင်ဟောတိအပတဝိဇ္ဇံပတဝေပတဝေရှားကပတဝေဘာကိုင်းလဲရှားကရှားကိုင်းရပြီဘယ်နှလုံးလုံးကြည့်ရောခုနှလုံးခုနှလုံးဆိုတော့ဘယ်နှလုံးလို့တလုံးလို့တလုံးလို့ရင်ခုနကဒုတိယပါဒကတန်လေးဒီနေရာဆွဲထည့်ကြည့်လိုက်တန်ဟောတိအပတဝိဇ္ဇံရှင်းလုံးရတံဟောတိအပတဝိဇ္ဇံဆိုတော့ခုနကဒုတိယပါဒဇာကိုင်းရထားတာလေးတွေပြတ်သွားတယ်ပြတ်သွားတော့သူ့ကိုဘယ်လိုတိုးလို့ရတယ်လဲကြည့်လေဟိနေပရတန္တကေဟိနေပရတန္တကေမှာဘယ်နှလုံးတိုးလို့ရလဲကြည့်ဟိနေကတော့တိုးလို့မရတော့ပရတန္တကေကသမလဝကြသမသမဆိုရင်ဝကြဖြစ်ရင်းလိုက်လေအတိပ္ပယ်ကဘယ်လိုရသူတို့ဘာဤဥစ္စာပရဏံဘာဝိဝတ်ကြည်သတ္တိဝိပကျေရဝိပဖော်ကြည့်လိုက်ပရတတန္တကေဟိနေပရတတန္တကေတံဟောတိအပတဝိဇ္ဇံဟိနေပရတတန္တကေ
နဘာဒရတာနောက်ပါမဏိတေမဟာတာဝေဆံဘယ်နှလုံးတော့ရှင်းလုံးဟုတ်တော့ရှင်းလုံးဟုတ်တယ်ပါဟောဟုတ်တယ်ရှင်းလုံးမဏိတေမဟာတာဝေဆံရှင်းလုံးရနေတယ်ဟိုပထမပါဒတော်ကຢາခိုင်းရအောင်စီခဲ့ပြီဆိုပါတယ်ဒီနေရာမှာနေခြင်းတဲ့နေရာနေခြင်းတဲ့ခိုင်းနေပေါ့သူ့ကိုဖမ်းပြီးအမိပေးနောက်ထပ်ຢາခိုင်းရအောင်စီပါခိုင်းဟာတာဝေမမလားအဲ့တော့နေဆုံးတတိယမကရတော်ရရတယ်။နောက်ပါကြံကတ္တမဟောထုပဏိတတာယဘယ်နှလုံးလဲ။ကိုလုံးကိုလုံးကိုလုံးဆိုတော့ကတ္တမဖြုတ်ချလိုက်။ဘယ်နှလုံးလဲ။ဟောထုပဏိတတာယဟောထုပဏိတတာယခုနှလုံးခုနှလုံးကိုဂိုင်းဖန်းစေကြည့်လိုက်တတရာနောက်ဆုံးတတရာကပါစားနေဖို့မလားသူ့နောင်တလုံးတိုးချလိုက်ရင်အလိုလိုပြည်သွားရင်လေစားလုံးပေါ့ဘရတတိရရန်နေဖြန်းနေကြဟောထုပဏိတတရာစာဘာကထာတော့တတိယမကရာဝိပုလာကထာဆိုကြည့်လိုက်တံဟောတိအပတာဝိဇာတံဟောတိအပတာဝိဇာဣတိပရသသတကေပဏိတေမဟာတာဝိဇ္ဇံဝုဒ္ဓပဏိတာတာယသဝုဒ္ဓပဏိတာတာယသအနဘက်ကြည့်လို့အဓိပ္ပာယ်မပြတ်ပါဘူးအပေါ်တောင်ပြည့်စုံတယ်လို့ပြောမှာဘာဖြစ်လို့လဲဆိုတော့ဟောတိထည့်ရေးထားတာပေါ့ပကတိဝကတိသဘောပူပေါ်သွားတယ်ကတ္တမဖြုတ်ထားတဲ့အတွက်သူကိုကတ္တမတိကြမလို့တော့ပဲနဲ့ဝုထုပဏိတတာယဟိတ်ကိုအတွင်းသွင်းပြီးပေးလိုက်ရင်ဒါအတိပဲဘာမှပြည့်ပြည့်မှုရှိပြီးရောနံပါတ်ကိုနောက်နံပါတ်30ပါပြောထားအရိဏဒါနသုဝပစ္စယစာကိုခိုးယူခြင်းတရားကဘာထရားစေတနာအဲ့ဒီထရားစေတနာကဘာကိုအာယုံပြည့်စုံတာရှင်းနာပဲသုမြပစ္စယစာကိုအာယုံပြည့်တာဘာဖြစ်လို့အာယုံပြည့်တာတုန်းဆိုရင်လူချင်းမမောစရာဖြစ်နေလို့လူကြီးမမောစရာဖြစ်တော့မရရအောင်ခိုးယူပါခိုးမှုများအထာမြောက်တာကပါအနုဘဝခိုးမှုအထာမြောက်တဲ့အတွက်ဒန္တာရဟဒန္တာရဟဒန်ထိုက်ဥပဝိဇ္ဇကဲရထိုက်အဲ့ဒီကျိုးတရားတွေကအနုဘဝကဲဖြည်းဖြည်းထုတ်ကြည့်လိုက်အရိဏဒါနအယထေရစေရနာပြထမ်းသောအကုသိုလ်စိတ်တို့ဘက်ကိုယူ၍အရိဏဒါနယထေရစေနာပြထမ်းသောအဟုသောစတောဘက်ကိုယူ၍ထိုထေရစေနာပြထမ်းသောအဟုသောစတောဘက်သည်ကာမရတိဒါယိဘာဝကာမသင်္ကာရရသမြေသူတဘာရောဤဥစ္စာသည်အာရမဏဝိဘာဝမြေသူဘာရောဤဥစ္စာဤနတ္တမြတ်တို့ဘယ်ကောင်းခြင်းနှင့်ဘောယုတသောသူဤအာယောနိသမနတိကာရအစာရှိသောကြောင့်တရားများသည်ဩဒီမနဝိဘာဝမိလောကျင်မမောသဖြင့်သူတော်ဘာပြည့်စုံစွာကိုရအောင်ခိုးယူခြင်းလောကျင်မမောသဖြင့်သူတော်ဘာပြည့်စုံစွာကိုခိုးရအောင်ခိုးယူခြင်းရင်းသောခိုးယူသဖြင့်ဒန္တဘေဒုက္ခရိဘေမြကြာရောက်ခြင်းအစာရှိသောအကျိုးတရားဆက်ဆက်သည်အနုဘာဝမိဆက်ရှိသောအကျိုးတရားဆက်ဆက်သည်အနုဘာဝမိမရရအခိုးယူခြင်းဆိုတာတရားကိုယ်ကိုရင်ခံပြီးထုတ်လိုက်ရတာအာရဏဒါနကအဲ့ဒါဖြစ်တာနော်ဒါလေးတော့သတ္တဘဝမှတ်ကြတကြအာရဏဒါနအရာသရဝပြည့်စုံစွာကိုခိုးယူတတ်သောပုဂ္ဂိုလ်ဤတဏ္ဍာကုသောချင်းရာအဖြစ်ဖြစ်သောတရားစေရနာပြထမ်းသောအကုသိုလ်စိတ်တို့ဘက်ကိုရည်ရွယ်ထိုသည်ကာမရတိထာယဘာဝကာမသင်္ကာရရတမိခိုးယူအပ်သောသရဝပြည့်စုံစွာသည်အာရမဏဝိဘာဝမိထိုခိုးယူအပ်သောသရဝပြည့်စုံစွာဤလူချင်းမမောနှစ်သက်ဖွယ်ကောင်းခြင်းခုံတက္ကတိ၎င်းကောင်းသည်၎င်း
ตรัพย์เจียวสาวกโคยดัตตะปุคคโหยตันตนะอายณิตมนติการะอัตตะธรรมตวนาสัชชิตาจังเตยามะติละกังอุฏฐิปนาวิภาวามิยินโตโคยตะเพียงดันทาชินสสะกะยะทาชินตํลํบวะไนอะเปดุกขริตุจายอกชินสัชชิตาจุติยาสัสสะติอนุภาวามิอินาอัตตินาตนะบาหายะมาทายะ ပါစေจิตောဟာတဲ့အရာဆိုတော့အရဒမကိုကောက်တာလေးမှတ်တာယသောဖျားရဲ့အရဒမအရဒမကိုကောက်ရင်နိဗ္ဗာန်တည်အာရမဏဖြစ်လာအာမဖို့များသည့်ဩဋ္ဌိပနာသွားပေါ့အရဒမရဲ့နောင်ဆိုင်ဝိသေသင်ကြည်တော့အရတ္ထဖို့ရှိအရိယာနေပြီအနုပါတိတေတာပြိနိဗ္ဗာန်တံအောင်ကြိုတရားဆက်ဆက်ထုတ်အရေးကြီးတာတရားကိုလေးမှတ်တာပါရမတရားဆိုပါတော့ယသောဖျားဤအရဒမ ပတိဝိရတောသမနောဂေါတမောအာရဏဒါနံဘာယအာရဏဒါနပတိဝိရတောသမနောဂေါတမံပတိဝိရတောမှာပါတဲ့ဓာတ်ရဆိုရင်တော့အရတ္တဖို့တဲ့ဒါလေးလည်းမှတ်ထားအောင်ဘာဟာယအရာကြတော့အရတ္တမပတိဝိရတောကြတော့အရတ္တဖို့တဲ့အနပတ္တဝိဒီကမှာဟောတာရည်မျိုးစုံနဲ့တော့စနစ်တကျကောက်ပြထားတာနေချာမှာအဲဒီဝကြပြည့်စေပြတော့ကြအောင်ခနေ ဗုဒ္ဓသာသနာစေရန်တထတုဗုဒ္ဓသာသနာစေရန်တထတုဗုဒ္ဓသာသနာစေရန်တထတုသာဓုသာဓုသာဓု